အခုတိုင်းပြည်ကြဖြစ်နေပြီเนาะဘလောက်တောင်မှဟုတ်လားကျူးကျော်နေပြီဟုတ်လားခမည်းဗျာယမခယမခလို့လာရှိုးလို့မြို့ကြီးဟိုဗျာခမည်းကျူးကျော်သူကဝင်လာပြီးတော့ဟုတ်လားအဲ့မှာမြို့တွင်တိုက်ပွဲတွေဖြစ်နေတယ်ဗျာခမည်းဘလောက်ကိုရာဖြစ်သွားပြီလဲဒီတိုင်းပြည်ကြီးเนาะတကယ်တိုင်းမျိုးတော်ကြီးတိုင်းမျိုးတော်ကြီးစစ်တိုင်းမျိုးတော်ကြီးနောက်ပြီးတော့ချမ်းပြည်ရဲ့မျိုးတော်လို့လည်းပြောလို့ရတယ်အဲ့တိုင်းပြည်နယ်မျိုးတော်ကြီးစစ်တိုင်းရဲ့မျိုးစစ်တိုင်းဌာနချုပ်စိုက်တဲ့မျိုးတွေကိုနော်တဘောကရောက်လာပြီးကျူးကျော်သူတွေကရောက်လာပြီးဆိုတော့ဘလောက်ခြေနေဆိုးနေလဲဒီတိုင်းပြည်ဘလောက်ကျူးကျော်ခံရပြီလဲဘယ်ခေတ်ဘယ်ခါကဖြစ်ခဲ့ဘူးလဲအခုကတန်လွေအရှိချမ်းနေမကဒီတန်လွေအနောက်ချမ်းအခုဟောလာလာချိုထိရောက်လာပြီကြောက်မဲ့တီဘောနောင်ချိုထိရောက်လာပြီပြင်ဦးလွေနားထိရောက်လာပြီမန္တလေးနားထိရောက်နေပြီတိုင်းပြည်မှာတော်တော်ရေးကြီးနေပြီနော်အဲ့ဒါကြောင့်အားလုံးညီညွတ်ကြပါတက်မတော်နဲ့ပြည်သူညီညွတ်ပြီးတွန်းလှန်မရမှာအကောလို့ပြည်သူတွေပါထွက်ပြီးတော့ကျူးကျော်သူကိုတွန်းလှန်ရမှာဟောလာဒီမှာကိုအတက်ကိုအာနာတွေကိုအာနာတွေမယူရနဲ့ဥစ္စာတွေမယူရနဲ့เนาะဒါကိုပြည်သူကပါလာအောင်ဒီကျူးကျော်မှုကိုတွန်းလှန်တဲ့နေရာမှာနိုင်ငံသားပြည်သူမပါလို့မရဘူးเนาะနိုင်ငံသားပြည်သူတရားလို့ပါပြီးတွန်းလှန်အောင်နောက်မှကျွန်တော်တို့နေမြေတွေဆုံးဆုံးတော့မှာအခုလည်းဆုံးဆုံးနေပြီဒီနေမြေတို့မဆုံးဆုံးအောင်လုပ်ပါကိုအာနာနဲ့အာနာမယူနဲ့သမဒလည်းမယူနဲ့ခမရောအာနာယူသမရယူလာနဲ့အခုကျွန်တော်နေမြေတွေဆုံးဆုံးနေပြီကျွန်တော်တို့ပြည်သူတွေညီညွတ်အောင်လို့အဲ့မှာတမရော်သားတွေအသေးချင်းတိုက်ပွဲဝင်နေတာနော်အခုမိုးကုတ်ကတော့လက်လွတ်လိုက်ရတယ်မိုးကုတ်ကတကယ်စည်ရရပြောရင်မဟာဗျူဟာတိတ်မကြဘူးရနော်မိုးကုတ်ကသူ့အတူတီးသန့်ရှိနေတယ်နော်တကယ်မဟာဗျူဟာကြတာဟုတ်လားစင်ကူတို့တပိတ်ချင်းတို့မတရားတို့နော်ဒါမဟာဗျူဟာကြတယ်လမ်းမကြီးပေါ်မှာနော်နောင်ချိုတို့ကြောက်မဲတို့တီဘောတို့လာချိုတို့နော်ဒါမဟာဗျူဟာကြတာဣဒလာချိုလာချိုကြသွားရင်ပြည်တော်စုကြီးပြုတ်ကွဲပြီလာချိုကြသွားရင်ပြည်တော်စုကြီးပြုတ်ကွဲပြီလာချိုကြသွားရင်အဲ့ဒီမှာသူတို့နော်ပြည်내မျိုးတော်ကြီးတခုကြသွားတော့ပြီးပေါ့ဗျာနော်ပြည်အောင်စုကြီးပဲ့ထွက်ပြီပေါ့အဲ့ဒါလာဆိုးကိုဘလို့မှအကြခံလို့မရဘူးเนาะလာဆိုးမှတိုက်ပွဲဝင်တဲ့တပ်မတော်သားတွေလည်းဟာလာကိုမသေးလာဆိုးမကြစရာဆိုတဲ့စိတ်ဓာတ်နဲ့တိုက်ကြပါကျွန်တော်မြောက်ပေးတာမဟုတ်ဘူးเนาะကျွန်တော်ကိုယ်တိုင်သွားကြည့်ပါလေပြောတာဟာလာတပ်ချုပ်ကြီးနဲ့တပ်မတော်ကျွန်တော်မစီစဉ်ပေးဘူးเนาะစီစဉ်ပေးရင်ကျွန်တော်ကိုယ်တိုင်သွားမယ်အနုပညာရှင်တွေလည်းသွားကြပါเนาะအနုပညာရှင်တွေကျွန်တော်တို့တွေသွားမှပေါ်ပြီးစီယုံရေအတက်လာမယ်ဒါကြောင့်ကျွန်တော်တို့စစ်တိုက်တက်လို့မဟုတ်ဘူးကျွန်တော်တို့ကတမတော်သားနဲ့တသားတည်းဖြစ်တယ်ဆိုရင်နောက်ဆုံးဟုတ်လားစစ်မတိုက်ဘဲနဲ့ကတုံးချင်းထဲမှာထိုင်နေအောင်တော့ကျွန်တော်တို့ကသူတို့နဲ့အသေးခံနဲ့တသားတည်းဆိုရင်တမတော်သားတွေကပို့ပြီးတော့စစ်တက်တက်ကြွတယ်နော်ဒီနေ့ပြောချင်တာကတည်င်းတော်မဟုတ်ပါဘူးရှင်ကျွန်တော်နိုင်ငံမှာရှိတဲ့လူဒန်းစားတစ်ခုအကြောင်းပြောချင်တာပါကျွန်မနိုင်ငံမှာခေါင်းဆောင်တွေကိုမုန်းတဲ့လူဒန်းစားဆိုရှိပါရဲ့ရှင်တော့အဆန်းစစ်စီဥသိမ်းစိန်ဥသန်းရွှေစသဖြင့်ပေါ့နော်အရင်ရှိခဲ့တဲ့ခေါင်းဆောင်တွေမှာလည်းသူတို့မုန်းတဲ့လူကိုယ်စီရှိသလိုလက်ရှိကျမတို့အုပ်ချုပ်နေတဲ့ကျမတို့ရဲ့ခေါင်းဆောင်ကြီးလက်ချုပ်မှာလည်းမုန်းတဲ့သူရှိပါရဲ့ရှင်ဟိတ်တာရှိရပေါ့နော်လူတိုင်းမှာဟိတ်တာရှိခေါင်းဆောင်ကပိုးဆိုးတာပေါ့ရှင်အခုလက်ရှိကျမတို့ရဲ့ခေါင်းဆောင်ကြီးပေါ့နော်လက်ချုပ်ကသူ့မုန်းတဲ့လူရန်စားတရက်ကအင်မတန်ထူးဆန်းတယ်သူတို့ဘာကြောင့်မုန်းရတာလဲဆိုအကြောင်းရင်းပေါ့နော်အဲ့အကြောင်းရင်းကထူးဆန်းလို့ကျမရှင်တို့ပြောပြတာမြန်မာနိုင်ငံမှာအုံနိုင်ကိုခြားကြပြီတရက်ကအခုကစစ်တွေဖြစ်နေကြတာဆိုအဲ့လိုခြားကြပြီပြစ်ကြပြီခတ်ကြပြီဆိုတက်တရားတချို့ဆိုတက်တွေပြောက်သွားတယ်ကြဆုံနေပေါ့နော်အဲ့လိုမျိုးရေဆိုအဲ့လိုမျိုးရေဆိုလေကျမတို့ခါကြရင်ဘာဘာတော့မှတိတ်မခွင့်ကြည့်ရဘူးလေလားဘာကြောင့်လဲဆိုတော့တက်မိသားစုတွေကကျမတို့ကိုလေအမကြီးဘယ်တက်လေးညာကြသွားပြီတရင်ကြလားကျမတို့တက်ထဲမှာရှိရကျမတို့ရဲ့အမျိုးသားကျမတို့ရဲ့မောင်လေးဟာလားတချို့အန်တီကြီးတွေဆိုအန်တီရဲ့သားလေးအဆက်အသွယ်မရှိရောလို့ပါအန်တီတို့ကိုကူညီပါအောင်အဲ့တရင်လေးစုံလမ်းပေးပါအောင်ဆိုတော့မေးလာကြတယ်ပေါ့နော်မေးလာကြကျမတို့ကဖြေဖို့အဖြေမရှိဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကိုကစစ်မြေပေါ်မှာရှိနေလို့လည်းမဟုတ်ဘူးလေအဲ့တော့အတိအကျမသိရတော့မဖြေနိုင်ဘူးမဖြေနိုင်တဲ့အတွက်ကျမစာလေးဝမဖတ်ရဲဘူးတချို့ဆိုငိုတန်လေးနဲ့ကျမအသံဖိုင်လေးပို့လာတာပေါ့နော်တချို့ဆိုစာတော့တိတ်တက်ဘူးရှင်တိလားစာမရေးနိုင်ဘူးပေါ့နော်ဒါကြောင့်သူရေးရစာကိုကျမနားမလည်မှာဆိုလို့သူကအတန်ဖိုင်လေးနဲ့ကျမကိုမေးလာတယ်အဲ့လိုဖြစ်နေတဲ့အချိန်မှာအဲ့လိုဖြစ်သွားပြီးပြီဆိုရင်နောက်နေ့သတင်းစာတို့ဆိုရှယ်မီဒီယာတို့ကြည့်လိုက်လို့ရှင်လေကျမတို့တက်ချုပ်ကြပြုံပြုံနဲ့ထွက်လာပြီဖြစ်ရခန္ဓာတခုကမှပြုံပြုံနဲ့သူ့ပုံကြီးရှေ့ဆွားနေပြီတော့ဟာအေးပေါ်လေသူကအစည်းအဝေးရှိလို့သူကိစ္စရှိလို့ပေါ့ဆိုတစ်ချိန်ပေါ့
Nak beli jenis apa? Tapi ni mana kuku yau yau pipi, hulu pipi, lulu pipi. Ah, deja deja, wana alis segol pipi depan. Sekarang tu ni yang sah ni, wana alis ni yang sah biasa. Anja belum yau cengi tu, anja ni lulu shop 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 yau cengi. Nampak ni jila, tu alis betul jauh ni dia. Social media apa mah? Tengen sah mah, tu ni nak jauh jauh ni. Kau sih sah ni nama, he? Kau sih sah, wana ni jenis apa? Nampak jenis apa? Tung jenis apa? Hausu lo. Alah mau ni luar sih lah. Tuh alah mau ni. โอเคเราเปลี่ยนเรื่องเยอะจริงๆเลยทีเดียวที่มาแต่ในจริงๆปูต้องมาเราไม่รู้จะพิจารณาปีสุดเลยเช่นจะต้องเปลี่ยนเรื่องในตัวเราอะไรเราแต่งนี่เราพิจารณาเพราะว่าสุดเลยใช่ไหมเราเปลี่ยนเรื่องในตัวเราเราไม่หนาเลยเราไม่ว่าจะเอาอย่างไรเลยนะจะมาเสนอเปลี่ยนเราต้องไม่แน่ใจอย่างเปลี่ยนเนาะสนใจอะไรเลยช่วงไหนมีเดียอะไรแบบเยอะไหมปีนี้ถ้าป่านผู้รู้เยอะมาไม่ได้ยอมยินจีผู้รู้เยอะมาไม่ได้ปะเนาะมีเดียสเกี่ยงก้อนเยอะมาปะเนาะ
是嘞是嘛，我好点啦，是哦，不是嘞，看爷爷嘞，人家从东大胆就来骗骗嘛，不，喏，还差就先，现在都太暴力了，不如过百大不加不高呢，对啦，现在都太暴力，都是暴力，不加不高呢，喏，妈瑞咪妈奶奶，考上第二宝嘛，你爸掉了托他先，你先不要了先，这些没得芝麻的卤牛肉不要了也完了，他走，奶奶也刚交的时候嘞，刚上牛比我看啥时间嘞，收交的时嘞，对面间嘞，阿哥间嘞。阿罗塞德牛呀，比都比大哩嘛，西白线。比如你妈那个，比都哩哈，这茶那个呢，先来留先，卢巴得摸得着，对啦。阿苏亚宝妈皮斯，姑爷刚上宝妈皮斯，卢巴摸得不？阿苏亚，苏亚卢嘞，没面得不？阿着，到昂山寺里来他妈说言，来背来有木的，姑姑要落多嘞，到昂山寺里啊，他嘞一点没有，对啦。阿老天有困罗比罗，刚上叫姑吃点单皮，提钱嘛不喏，是得骗你钱嘛？阿姑爷没得钱嘛？刚上单打了，尿烂了，阿姑了。大面子呐，表皮子呐，第六撇的，这都谁看啥价格嘞？这都谁看啥价格哇？这马路嘛来写，表皮子呢？这马路第六九年啊，我来说了，刚上路表皮子呢，为啥表皮子呢嘞？这都不白子路了，不好，这都阿哥子路，米巴路都破塌路，打的米啊米巴，大面子路大的路没有，脚嘛算，过多年先撇的，下一代算，米巴变大呢，啊皮是六千不收的，啊皮又变大呢，啊皮来说了，啊皮也过也黑路嘞，啊第六呗，过也刚上，过也黑路没路，变大钱呐。哎哟，都哈，他妈都开小牛逼，而且我公司到家骗你阿逼生意，刚上面前呢，帮上，刚上哈，都罗钱你慢慢买钱呢，都呢不得的，张扬的送的啥里边撇水，自家里都空没撇水，叫人开门是呗，让人家给我捞进呐，你捞你包一个捞进呐，然后阿人撇水嘞，阿那我们也是咯，直接的，多拉脱的，毛呢，蛮自然阿路撇的，这帮人干嘛？人家买 media 的是吧？是也是，人家哪嘛是？这 media 的看，所以呢，比如路路家里啊，帮顾的家里路没有路道，我很少了。哎，先加入先，这做的人牛，门店门呀嘞，票店票啊嘞，哎呀，店店店呀嘞 ，media skills 啊，让我表了。大家怎么了？先表这个有，这个有保险哪里吧？先 ，media 老干嘛做这个保险哪？把这把么子保单没？怎么路的 media 嘛？楼下个的也是一个，就吃来的，别点来那玩咯。路人尿脸哪来吧？尿脸的也打吧？这酷酷骗人算的，彪彪拖拉拉路子那么好保护，酷酷骗你的，阿哥也卖你的算，给单独比大的，但不话了，路有楼上的吧嘞？但不话了，白烟水流，不路偏心的吧没？阿们也加班呢，谁家没加加班呢？老老你吧嘞，这么多下嘞，就咱你吧嘞，小干你吧嘞，苏大哥，自家里都空白撇水，没工嘞，都没那啥了白撇水，俺们那啥了白撇水，阿别自家里表没声音，地图比大嘞，就没有谁家的外面拉包喏，哎，没有，我们表出来嘞，哦，路自己毛呢，路人啥做，偏拉包喏，那地图嘞，娘嘞接吧，娘嘞接过就嘛别别了吧，撇成那啥那别别了吧，阿拉的家里啊，米的啊，破伤悲啊，麻烦些。哪里有这么点嘞？咱就点点钱了，撇把先，单独比大嘞，年轻嘞的，单独比大嘞，家境嘞的。单独比大的，阿达西部一转，莫地下西部一转，白牙个老暗里来说了，这帮男人啊，男人买米呀的嘞，地部六百嘞，阿龙嘞，王文彪一见人讲里的白家部六百嘞，六，带动票价呢，现在等什么了？阿宋带来点子先。一个我他妈的谁钱打来着？拉手转，阿古外的人讲西路，听不没？拉手不不嘞。Kota meroye lonjong yeri ya. TMN di kokan ni, TNN ni di pilihan di dolo mapau dahu. Dikau ni bahama melau nain dahu, jasau ni bi. Takkan tu shema aku lawan cawasai lawasi dia, dikau ni kau lu meyau. Hobi lah. Aduh, miurian taipu emang lawan ma, dikau ni luwi ya. Bono, mesi dahu. Mesi dahu dah dah, aku hopai dahu mehen tu, jenom negeng ya, piore adai. Nau teru luwi ya, di laisu ni deh. Eri rancu pun mau pione, tangpo pun mau pione. Winding, winding. Isha wah hobi, Isha wah jua winding nak kerum yau. Yang ni, rancu naik orang tai hobi lah.
明天南阳带开呢喏，下马还有家庄带，哈哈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 ！等你讲，不罗马带路没有，罗马看这个马这个烂船里的，提供那个还有带路没有了，是小那家罗，塞瓦的阿苗苗都米罗嘛，比如路路哥，塞瓦的都米罗嘛，阿都吃了不呀？哎，哥哥个这么老大的，谁在讲？这么老大的，你那路谁这么讲的？啊，哥一啊，准准一路，我那哎呀，拉高了，对吗 ？Ruby 妈妈 ，Ruby 妈妈，喏 ，Ruby 妈妈是的，俺有兵务的嘛，你也有路把路出来讲的，好啦，没路记他，喏，好比啦，啊，那个，哥你哥的这么老大的，提供的兰州亚马逊那个干部们表的，说那表的稳定点都 ，AD 的点都。干了没有？你那这个都，啊，苦累的这个都来嘛，老巧是老饱满了，喏。如果在老了嘛，比较，但愿讲你亏的对不对？喏，哎呦，过年过年嘛的，亚马逊多，他就到我们门口啦嘛啦，这人那个，哪种比较？不喏，表姐呐，哦，好啦，多啦，多啦，多啦，咱真好了，没来呢，真好皮皮没。这个罗地地，古今罗地有单排的不？喏，东门的那个，今罗南门马片的罗，公园的地山呢，龙山罗，秋宝罗从悠久嘛抓起，悠久啊，万元新白，今罗爱嘛对比他们，龙啊的天啊嘛，龙啊带路面罗，你讲你是凶多阿比，凶多阿比，看阿罗没有没钱的，别凶不凶多阿比，喏，带路亚的亚马高，带路亚的就拉大瓜，拉大看没变乌了嘛，好比啦，爱罗的。没有别无聊的，没有拉手，没有难玩的，就没有那样玩拉得开没，好比啦。然后就弄今天的连着包谷沙皮添加包没？么那个，出来啦，那啥贵样的，那那些哪一钱啊？阳光买的，阿米安啦，买哪？当年的买，当晚那时的买嘛，啊，当晚那时的买要嘛，这么多银子，买出来大概看看呀的。阿里皮子嘛，羊毛嘛，来巴拉的，不记得，提开的呀，洗开的路呗。现在就是说，表示目的皮包盖的，皮包啊拉住，哎你当年那些你不查了嘛？皮盖的，苏来拉那啥的那个，像我买的阿棉啦，哎你毛呀？哎当年的你包呀？哎你阿毛呗？他话说，哎阿毛就是这么多钱呢，钱的几包呗？谁说买的打开看看呀的？哎毛说来就是说，哎毛是的，伢的我呗？提开的也是目的皮包盖的，哎罗，底皮是那底皮是个，特别不来维系的。大哥，今天阿平，第两个买一套木锁耶，江北的妈的个，那边的钱有啊嘞，那边的内下有住呀嘞，那边东都有不少也是的。然后第八张第六面钱开，八张买出来再看一下啦，来出人咯。第一批咯，就是西部透布了路那边，明明你嘛，你中央都是西那边，但第几张咯，就是阳谷龟山那边那边。八张说，不他妈偏心嘛，原来那是第二年偏心嘛，就是说他提偏心啊。啊，等人暴露底了呀！那那刘丽爱骗人的，不太骗的。哎，买那单嘛呗，买那东南的嘛。第一骗人的窟窿，我上完的开了个，明年毕业会个都上完开了，明年毕业会也上完开了。哎喽，第等人那个，就那如个等人说了，啊，对呀，那个边有时间，边下的对时间那么无呀。大家就那如啊，对那呀，哎的呀，第该啥呢？啥啥的不顾的不，第二个，第二个，不都代表你啊嘞？不能没有杀断你嘞，大家有谁过？杨武谁会拿不高呢？杨武谁会拿不高呢？可么你们那边地钱嘛，地这么老钱的是呀，地钱嘛，地你要骗没？都把路地你还你还有哪嘞？地你嘛，就那路啦，地啊，门内骗多嘞，门那个白嘛骗多嘞，钱嘛属于给地你嘛，买那东南那边，东南那买那东南那属于就那路地面了嘛，地交代知道不？哎你嘛就那路买个比较，哎你嘛哎你嘛就那买回来的，交代那边看下来，寂寞多嘞，你那是的高买的。打算了，就那说，钱啊，钱啊，比钱低价嘞，钱啊嘞，我讲，把这钱啊嘞，所以就那说，但，啊，你他这低价嘞，那如果就那你两边我也，你比如你两两个人，别开的提拔，老难的，两两提拔得了，一定要那样有啦。但我最近那边就那说，跑脱不老那边，没好用咯，但第六秒拉住皮筋的，啥皮嘛皮拔嘞，就那说话，谢谢你呗，是多抓的嘛嘞，啊，没没啥的，都得抢没把嘞。就那罗马嘞，都得抄没把嘞。就那罗马跑有啥干嘛嘞？实在的啊，别现在都往大部分路那边。实在的干嘛？就那罗，你尼亚嘛，过街嘞都要嘞。现在都往大部分路那边。
ကျွန်တော်တို့ကစစ်မြေပြင်မှာယင်ကြီးလိမ့်မှာတင်တာဖွင့်တာလည်းမဟုတ်ဘူးယင်ကြီးလိမ့်မှာတင်တာဖွင့်တဲ့နေရာမဟုတ်ဘူးဗျကြံရံတန်းတန်းကင်တွေ့ရမယ့်နေရာဗျစစ်မြေဗျပရိစိတ်နေလို့မရဘူးပရိစိတ်နေလို့မရဘူးစစ်မြေပြင်မှာနှစ်ခုပဲရှိရရွေးရမရှိဘူးကျွန်တော်တို့ကရန်သူကိုဥအောင်တတ်ပါလားရန်သူတွေတော့ကျွန်တော်တို့ခံပါလားဘာကြောက်ခါမှာလဲဗျရန်သူမှလည်းသူ့အမေမွေးတဲ့ဒုတ်တစ်ချောင်းပဲပါတယ်ကျွန်တော်တို့လည်းဒုတ်တစ်ချောင်းပဲပါတယ်ဘယ်ကောင်းမှနှစ်ချောင်းဖို့မပါဘူးကျွန်တော်တို့ဘာတွေကြောက်နေရပါလဲဘယ်တော့ကျွန်တော်တို့ဘာကောင်းဘာတွေကြောက်နေရပါလဲဒီနေရာမှာရွေးစရာမရှိဘူးအဲ့တော့ကျွန်တော်စစ်မြေပြင်မှာရဲချင်းချင်းတက်တက်ရဲဆက်ဆက်တာကင်တွေစစ်တိုင်းစစ်တိုင်းမှာအားလုံးလုံးမှုအားလုံးကတရားတယ်အားလုံးတရားတယ်လောက်ဆရာရှိရလို့ကျွန်တော်တို့ဒီနေရာမှာပြည်သူကိုချစ်တဲ့နိုင်ငံတော်ကိုချစ်တယ်ဆိုရင်ကျွန်တော်ဘယ်မျက်နှာကိုကြည့်ရမှာလဲဗျာကျွန်တော်တို့ကြည့်ရမယ့်မျက်နှာကပြည်သူနဲ့နိုင်ငံတော်အလက်မျက်နှာပဲကြည့်ရမှာဘာလို့ရမှာလဲဘာလို့ရမှာအဲ့တော့ကျွန်တော်တို့ပြခဲ့နောက်ဆုံးဗျာတက်မလို့နေခန်းသားလေးမှာထုတ်ပြတဲ့လက်နက်ကြီးကျွန်တော်ဘယ်နေရာပြစ်ဖို့အတွက်တင်ထားတာလဲဘယ်နေရာပြစ်ဖို့အတွက်တင်ထားတာလက်ရှိကျွန်တော်တပိတ်ချင်းဘက်မှာတပိတ်ချင်းဘက်မှာလည်းဒီတဲ့လက်တံပြောင်းမှုလို့တယ်ဗျအဲ့တော့ဒီနေရာမှာကျွန်တော်တို့တခုထည့်ပြီးပြောချင်တာကတခုထည့်ပြောချင်တာကအကြမ်းဖက်သမားတွေကနော်6လလောက်တင်တန်းတက်ပြီးတော့တနက်ကိုမောင်းဆွဲနေတာမောင်းဆွဲနေတာကျွန်တော်ဒီဘက်မှာတက်မလို့ဘက်မှာကိုကဲနေတဲ့ပုံကူတွေကကျွန်တော်တို့ဒါတင်တန်းတွေအများကြီးစသဖြင့်တို့ရတာဒီတိုက်ခိုက်နဲ့ပတ်သက်တဲ့ဟာစနစ်တကျတင်လာခဲ့တဲ့ပုံကူတွေကျွန်တော်တို့လုံးဆရာချက်ပြပသားလောရမှာပဲအဲ့တော့နောက်တစ်ခုကျွန်တော်တို့ဒါဒီညမှာကျွန်တော်ရဲ့အကိုကြီးတွေမိတ်ဆွေတို့ကျွန်တော်တို့တခုအကြံပြုချင်တာပါဗျာအဲ့တော့တချို့နေရာတွေမှာကျွန်တော်တို့နဲ့ဖုန်းရပါတယ်ချုပ်ပုတ်ကြတယ်ကျွန်တော်တို့ကဗျာတဲ့ကျွန်တော်တို့ကကျွန်တော်တို့ကဒီတက်ခိုက်တက်ကမဟုတ်ဘူးတဲ့ကျွန်တော်တို့ကဒီအချားပေါ့ဗျာကျွန်တော်တို့တကယ်ဒီဥပမာအဖြစ်ဒီတက်ဘရော့ရဲ့ဒီလက်နက်စက်ရုံတို့အချားသောစက်ရုံတွေပေါ့ဗျာအဲ့အချားသောလက်ရုံတက်ခေါ်တာပေါ့ဗျာအဲ့လက်ရုံတက်ကျွန်တော်တို့ကလက်ရုံတက်ကဆိုတော့ကျွန်တော်တို့ကဒီတိုက်ရိုက်ခိုက်ရကျွန်တော်တို့ဒီချေမြန်တက်တယ်လို့ချေလင်တက်တယ်လို့ကျွန်တော်တို့ကအားမပါဘူးတဲ့အဲ့တော့ကျွန်တော်တို့ဒီညမှာတင်ပြချင်တာကကျွန်တော်တို့ကအားလုံးကစစ်သားပဲကျွန်တော်တို့အားလုံးဒီစစ်သားစိတ်ရှိဖို့ပဲလို့တယ်အဲ့တော့ဒီဘက်မှာကျွန်တော်ချေမြန်တက်တယ်မှာလဲကျွန်တော်တို့ရှိရတင်ပြသလိုပဲသူတို့မှလည်းမအေးမှုတိုင်းဒုတ်တစ်ချောင်းပဲပါတယ်ဒီဘက်မှာကျွန်တော်လက်ရုံးတက်တယ်မှာလဲကျွန်တော်တို့အားလုံးကခင်ဗျားတို့ပေါင်ကြတယ်မှာအားလုံးဒုတ်တစ်ချောင်းပဲပါတယ်တယောက်တို့ချောင်းဘယ်သူမှအပေါ်မပါဘူးအားလုံးကကျွန်တော်ခံယူချက်ပဲခံယူချက်ပဲကျွန်တော်ချမှာပဲဒီအကြမ်းမဲ့စစ်သွေးကြွားတွေကခင်ဗျားအဲ့ရက်ကွက်ထဲမှာခင်ဗျားလည်းဒီဝတ်သက်နွားသက်အထမ်းသက်အဲ့လိုကောင်းနေဗျာခင်ဗျား6လလောက်တင်တန်းတက်ပြီးတော့မောင်းဆွဲတဲ့ကောင်းနေကျွန်တော်တို့ကသူတို့ရဲ့ပုံပို့ပြီးတော့စနစ်တကျတိုက်ရမှာပဲအဲ့တော့ဒီနေရာမှာကျွန်တော်ထပ်ပြီးတင်ပြချင်တာကအချို့သောနေရာတွေမှာတနက်တွေမကောင်းဘူးတနက်တွေကမကောင်းဘူးအဲ့ဒါကိုလည်းကျွန်တော်တို့ဒါချင်းချင်းမြင့်မြင့်ဘယ်နေရာမှာမကောင်းတာလဲဆိုတာကျွန်တော်တို့ဒါတက်ဆိုင်ရာပုံကိုယ်တွေအနေနဲ့လဲလဲအစားတို့လဲလဲပေးတာလောက်ဖို့လိုတယ်ဗျစစ်တိုက်ရတာတနက်ကောင်းဖို့လိုတယ်တနက်မကောင်းလို့မရဘူးပြီးခဲ့ရက်ကကျွန်တော်ပြည်သူစစ်တယောက်အဲ့ဒါကျွန်တော်တို့ဗါလေ G3 နဲ့ဂျန်သူဖြစ်နေတာရုပ်သားမှန်တက်လာပါလေအဲ့ဒီရဲ့ဒီပြည်သူစစ်မှာခင်ဗျာជីပေါက်အပူမပေါဘူးជីပရမជីပေါက်မှာဖြစ်တယ်အဲ့ជីပေါက်ကိုတော့အဲ့ជីပေါက်ကိုဖြုတ်ပြီးတော့တောင်ရင်းပြတ်ထဲရတယ်ဂျန်သူနဲ့ရေဆိုင်မျိုးဆိုအဲ့လိုအချိန်နေမရဘူးဒါဝင်းနေလို့ရသူအချိန်ရတာဂျန်သူနဲ့ကတ်ကြီးအချိန်များမှောက်သွားပြီအဲ့ပြည်သူစစ်ခင်ဗျာជីကတ်တွေအပူတော့ထဲရမှာပေါ့ပေးရမှာပေါ့အဲ့တော့လိုအပ်ချက်တွေတော့ရှိပါတယ်ကျွန်တော်ဒီမှာစစ်တိုက်တာကကျွန်တော်တို့စစ်တိုက်တာကတနက်ကိုအာပြူပြီးတိုက်ရတာဒါကြောင့်ကျွန်တော်တို့မကောင်းတဲ့လက်နက်တွေလဲပေးဖို့လိုတယ်အဲ့ကျွန်တော်စေးပါဝါကဒီလက်နက်ပေါ်မှာတိုင်းတယ်လက်နက်ပေါ်မှာကျွန်တော်အများကြီးတိုင်းတယ်အဲ့တော့ကျွန်တော်တို့ဒါစစ်မြေပြင်ကကျွန်တော်ယဉ်ကျေးမှုဒါယဉ်ကျေးမှုတင်တန်းလည်းမဟုတ်ဘူးတင်တန်းကြောင်းမဟုတ်ဘူးတင်တန်းကြောင်းမဟုတ်ဘူးကျွန်တော်စစ်မြေပြင်ကတရောင်းတရောင်းတက်ကဖြတ်ကတာတက်ကဖြတ်ကတာအဲ့တော့ရှင်းအောင်ပြောမယ်ဆိုရင်တော့ကျွန်တော်တို့ရန်သူမှလည်းမွေးရပါတချောင်းပဲပါတယ်ကျွန်တော်တို့မှလည်းမွေးရပါတချောင်းပဲပါတယ်အားလုံးကယောက်ျားတွေဘယ်တော့မှလက်နက်မချနဲ့ပြစ်တာပြစ်လက်နဲ့ချတဲ့နေရာသူတို့ရှင်းမှာကျွန်တော်ဒူးတော့ရတယ်နေပဲအဲ့ဒါပဲအဲ့တော့လက်နဲ့ချလိုက်ပြီဆိုရင်ခင်ဗျားတို့ဘာကောင်းမှမဟုတ်တော့ဘာကောင်းမှမဟုတ်တော့ခင်ဗျားသူတို့ရှင်းမှာဒူးထောက်ဘယ်လိုကြီးနေရဘာလုံးမလဲဗျဆော်ဆော်လားဆော်ဆော်ရမှာပဲကျွန်တော်မဆော်လို့မရအောင်အဲ့တော့ကျွန်တော်တို့ဒီညမှာထပ်ပြောဒီသေးကိုပြချောင်းရမယ်ဆိုရင်ရန်ကုန်မင်းလေးအမြန်လမ်းမှာမနေ့ကရှင်းနိုင်ကမနေ့ကဆိုရင်ကျွန်တော်ရက်တွေထပ်ပြောပါဆိုလို့မနေ့ကဇူလိုင်လ29ရက်နေ့ကရန်ကုန်မင်းလေးအမြန်လမ်းမိုင်းတိုင်း3နှစ်နဲ့မှာတက်မလို့ရင်မိုင်းဆွဲခံလိုက်ရတယ်နှစ်ကြိမ်ရှိနေပြီတပတ်ပဲခြားတယ်เนาะဒီကိစ္စအကျော်ပြန်ပြီးသုံးသပ်ဖို့လိုပါတယ်ဟောတရင်နေဘေးအပေါက်နေလဲဘာကြောင့်ရန်သူကတိတိကျကျမိုင်းဆွဲပစ်ခတ်နိုင်တာလဲဆိုတဲ့အဖြစ်ကိုရှင်းဖို့လိုပါတယ်ပါတယ်ကျွန်တော်တို့ကဗျာစစ်သားကစစ်နဲ့တူပါမှာဗျာစစ်သားဆိုတာစစ်သားအစ်စ်လိုချင်တာသိလားမလားဇတိကစစ်သားဗျာအဲ့ဒီလေမိဘကောက်နေအောင်ဝေ့ပြီးတော့အဲ့ဘာလုပ်ရမှာလဲအဲ့ဒါအဲ့ဒီစစ်သားမဟုတ်ဘူးစစ်သားမဟုတ်ဘောင်းမီတို့နဲ့လည်းပြစ်ရမှာပဲဆွချန်နဲ့လည်းပြစ်ရမှာပဲအဲ့ဒီမပါတဲ့လည်းပြစ်ရမှာပဲကျွန်တော်ကစစ်သားစိတ်ရှိဖို့ပဲလိုတယ်ဗျာအဲ့တော့ဒုတိယသတင်းပို့ဆက်ပြီးတင်ပြပေးကြပါလေ။ဒါကတော့ကျွန်တော်ဒီကနေ့မနက်အချိန်လေးပေါ့။ဒီကနေ့မနက်လာရှိုးမျိုးအချိန်လေး။လာရှိုးမျိုးအချိန်လေးကိုတင်ပြပါမယ်။
လာချိုးမှာဒီကနေ့မှ9နိုင်အချိန်ကနေစပြီးတော့လာချိုးမျိုးအနီးမှာရှိတဲ့အာထကငါအာထကငါအနီးကိုစစ်သွေးကြွားတွေကကျွန်တော်လက်နက်တွေနဲ့အလုံးကြီးဖြစ်တယ်ပြီးရင်အဲ့ဒီရဲ့ဒီအရှိမရှိတဲ့တက်ဆေးုံတက်ဆေးုံလည်းကျွန်တော်လက်နက်ကြီးတွေရှော့လိုက်တော့နေပြစ်ခတ်တယ်လို့သိရတယ်အော်ဒီမနက်မှာကျွန်တော်တိုက်ပွဲတွေပြန်ပြီးတော့စနေပြီစနေပြီနောက်တဲ့တချို့ကကျွန်တော်ဝါအဖွဲဝါပွဲတော့ကသူတို့ရဲ့အာသူတို့ကိစ္စရဲ့ဒီပေါ့ဗျာကျွန်တော်ဒီနေ့မှာဘယ်အကြောင်းအရာကျွန်တော်ထည့်ပြောတော့ပါအောင်နောက်သူတို့မနေ့ကတော့ပြန်ထွက်သွားတယ်ပြန်ဝါတော့ပြန်ထွက်သွားတယ်နောက်အဲ့လိုအခြေအနေတွေရှိတယ်အဲ့တော့ကျွန်တော်တို့ရှားမခကရှားမခရဲ့အောင်ပွဲကရှားမခရဲ့အောင်ပွဲကနိုင်ငံတော်ရဲ့အောင်ပွဲယဟန်ရှင်လူတူကြီးရဲ့အောင်ပွဲပဲအကယ်၍ရှားမခကြိုင်ပြည်သူတွေရဲ့မျက်ရည်တွေပြည်သူရဲ့မျက်လမ်းမပေါ်ရောက်သွားလိမ့်မယ်ကျွန်တော်ရဲ့ယုံမှာကျွန်တော်ယုံပွဲနဲ့ကျွန်တော်ရဲ့ကြားမှာယုံကြည်မှုဆိုတာရှိတယ်အားလုံးကယုံကြည်မှုပဲကျွန်တော်တို့လူအဖွဲ့အစည်းမှာတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ခုနဲ့တစ်ခုတိတ်ကိုအရေးကြီးတဲ့ကယုံကြည်မှုပဲတိတ်ကိုအရေးကြီးတဲ့ယုံကြည်မှုကကျွန်တော်တို့တိတ်ကိုကျွန်တော်ယုံမှရှိတဲ့ကျွန်တော်ရဲ့ဒါကျွန်တော်ရဲ့လုံးဖို့ကိုင်းပဲဒီကျွန်တော်ကိုယုံကြည်လို့သူတို့ကျွန်တော်နဲ့အတူလက်တွဲနေတာအဲ့ဒီလိုပဲကျွန်တော်သတင်းကိုကြည့်တဲ့သူတွေကကျွန်တော်ကိုယုံကြည်လို့ကျွန်တော်ရဲ့သတင်းတွေကိုကြည့်နေတာပတ်စံတွေကုန်တယ်အင်တာနက်ဖိုးတွေကုန်တယ်လာစင်ကြီးတွေသူတို့ပေးရတယ်ဒါပါလဲဆိုတော့သူယုံကြည်မှုပဲတိတ်ကိုအရေးကြီးတယ်နောက်ဆုံးရှင်းအောင်ပြောမယ်ဆိုရင်မိန်းမနဲ့ယောက်ျားယုံကြည်မှုပြတ်ပြီဆိုရင်တော့အဲ့ဒီယုံကြည်မှုကိုပေါင်းစည်းဖို့တော်တော်ခက်တယ်အဲ့ဒါယုံကြည်မှုပဲကျွန်တော်တငယ်ချင်းတယောက်နဲ့တယောက်ကြားမှာယုံကြည်မှုတွေပြတ်သွားပြီဆိုရင်ပြန်ပြီးကျွန်တော်တို့စူးစိနိုင်မှုအရန်ခက်ခဲတယ်အားလုံးကယုံကြည်မှုပဲအဲ့တော့ကျွန်တော်တို့ယုံကြည်တယ်ရှားမကဘယ်တော့မှမကြောက်ဘူးလို့ကျွန်တော်ယုံကြည်တယ်အဲ့ဒါကျွန်တော်ရဲ့ယုံကြည်ချက်ပဲကျွန်တော်တို့ရဲ့ယုံကြည်ချက်ကိုအကောင့်တဲ့ဘွားမှာကလက်ရှိနိုင်ငံတော်စင်မအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌပဲဥက္ကဋ္ဌပဲရဟန်းရှင်လူဒူကြီးတွေအားလုံးရှားမကအောင်နားဆွင့်နေကြတယ်ရှားမကအောင်နားဆွင့်နေကြတယ်အဲ့တော့ကျွန်တော်တို့ထပ်တည်ရတဲ့အခြေအနေကဒါရှားမခနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကောင်းမွန်တဲ့သတင်းတွေဆက်ကြားရမယ်လို့ကျွန်တော်သိရတယ်ကျွန်တော်ဆက်သိရတယ်အဲ့တော့ရှားမခမှာရှိတဲ့တပ်မတော်သားတွေအမှန်တရားတပ်ဖွဲ့ဝင်ပြည်သူစစ်တွေအနေနဲ့3ရက်လောက်ပဲတောင်းခံလိုက်3ရက်လောက်တောင်းခံထားလိုက်ကျွန်တော်တို့ရှားမခကဆိုတဲ့တမိုင်းကိုကျွန်တော်တို့ဆက်ပြီးတော့ကျွန်တော်အောင်မြင်မှုဆက်ပြီးရေးထိုးမယ်ဗျာရှားမခကတမိုင်းတိတ်ကိုအရေးကြီးတော့ရှားမခကတမိုင်းကြောင်းကောင်းခဲ့တယ်ရှားမခရဲ့တမိုင်းကဒူးနဲ့ဒဲနဲ့ဖြစ်ခဲ့တာဒူးနဲ့ဒဲနဲ့ပဲအဲ့တော့ကျွန်တော်တို့ဒါနိုင်ငံသမားတယောက်ပြောခဲ့သလိုပေါ့ဗျာမြန်မာနိုင်ငံတော်အလံတလွန်းလွန်းဖြစ်နေတာကတဲ့တက်မော်သားတွေအသက်သွေးတွေချွေးတွေနဲ့ကာကွယ်ပြီးလွတ်နေတာတဲ့အဲ့လိုပဲတက်မတော်ရဲ့အလံရှားမခရဲ့အလံကလည်းတက်မတော်ရဲ့သွေးတွေနဲ့လှုပ်နေတာအလံတစ်ခုဒီမြေမှာတည်ရှိဖို့အတွက်ကျွန်တော်တတ်မော်သားတွေအသက်ပေါင်းများစွာပေးဆက်ရတာဗျပေးဆက်ရတာအဲ့တော့ကျွန်တော်တို့ရှားမခနဲ့ပတ်သက်ရင်တော့ကျွန်တော်တို့လက်ရှိအားလုံးကိုကျွန်တော်ယုံကြည်တယ်ဗျာတတ်ဆိုင်ရာပုံစံတွေအားလုံးကိုယုံကြည်တယ်ယုံကြည်အဲ့တော့ကျွန်တော်တို့ဗျာကျွန်တော်တို့ဒီစေးပြအခမ်းအနားမှာထုတ်ပြခဲ့တဲ့လက်နက်တွေကဘယ်နေရာမှာတော်တော်ပါလဲစေးပြအခုလောက်ကင်မှာဗမာတွေအဖမ်းခံနေရတယ်တည်သလားမသိရှင်းသလားမသိကူတူမဲ့နိုင်ငံရောင်းအချုပ်ချအာနာတီမြန်မာနိုင်ငံရဲ့ပိုင်နယ်အတွင်းမှာအာနာတီတီလို့ဖွဲ့စည်းဖို့ချက်ကဥပဒေမှာရေးထားတယ်ဗျလောက်ကင်ဆိုတာမြန်မာနိုင်ငံရဲ့ပိုင်နယ်ပဲဗျမြန်မာနိုင်ငံရဲ့ပိုင်နယ်ပဲတော့ကျွန်တော်တို့ယုံကြည်ပါတယ်ရဟန်းရှင်လူဒူကြီးယုံကြည်ပါတယ်ရဟန်းရှင်လူဒူကြီးအားလုံးယုံကြည်ပါတယ်ကျွန်တော်တို့ရှမခဘယ်တော့မှမကြစီရအောင်ဘယ်တော့မှမကြစီရအောင်ရှမခတမိုင်းကောင်းနေတယ်ပဲရှားမကနဲ့ပတ်သက်ရင်ခင်ဗျအဲ့မှာထွက်လာတဲ့အစာအုပ်တွေဖတ်ကြည့်လိုက်ပါတကယ်ရှားမကတမိုင်းကကျွန်တော်တို့တိတ်ကိုလေးနေတယ်ရှားမကဆိုတာဘာလဲဘာလဲဆိုတာရှားမကဘာလဲဆိုတာတမိုင်းကြောင့်ထူထူယူရှိတာတမိုင်းကောင်းနေရှိခဲ့တာရှားမကရဲ့တမိုင်းကကျွန်တော်တို့ရဲ့တမိုင်းပဲရှားမကရဲ့တမိုင်းကကျွန်တော်ရဟန်းရှင်လူတို့ရဲ့တမိုင်းပဲတမိုင်းပဲဗျပြက်ပြက်တသားဗျာရဲရဲဆက်ဆက်လှုပ်ဆမ်းပါဗျာတိုင်းပြည်ဘန်နာနဲ့ဆော်ရတာကျွန်တော်တို့ဆော်ဆမ်းပါဗျာအာကျွန်တော်တို့တက်မော်နေအခမ်းအနားတွေအဲ့ဒီမှာရှိတဲ့လက်နက်တွေကဘယ်နေရာမှာသွားပစ်မလဲတော့ပစ်လဲတော့ကျွန်တော်မသိဘူးကျွန်တော်မသိတာစော်စမ်းပါဗျာရန်သူရဲ့မျက်နှာအောင်ကြည့်စရာမလိုဘူးကျွန်တော်တို့
ပြည်သူလူတွေရဲ့မျက်နှာနဲ့ဒေသခံတွေရဲ့မျက်နှာပဲကြည့်ရမှာဗျကြည့်ရမှာအဲ့တော့ကျွန်တော်တို့ရမကတမိုင်းနဲ့ပတ်သက်ရင်ကျွန်တော်တို့လာတမိုင်းကောင်းနေဆက်ပြီးတော့ကျွန်တော်မြန်မာနိုင်ငံရှိသွေးရမကတမိုင်းရှိနေရမယ်မြန်မာနိုင်ငံတည်ရှိသွေးရမကစစ်တာနာကျူတည်ရှိနေရမယ်ဗျာเนาะအဲ့တော့လက်ရှိရမကနဲ့ပတ်သက်ပြီးတော့လက်ရှိကျွန်တော်တို့ဒါတိုက်ပွဲတွေရမကအေဒီယာအနီမှာတိုက်ပွဲတွေဆက်ဖြစ်နေတယ်တိုက်ပွဲတွေကိုကျွန်တော်တို့ဆက်ဖြစ်နေဒီကနေ့မှဆိုရင်လည်းပဲဒါအစ်သွေးကြွားတွေကအထက်ကငါးကိုရှော့လိုက်တုံးတွေနဲ့ပစ်တယ်လက်နက်ကြီးတွေနဲ့ပစ်တယ်ပြီးကျွန်တော်ဆေးုံတွေကိုပစ်တယ်ဆေးုံတွေကိုလည်းပစ်တယ်အဲ့တော့ဆေးုံနဲ့မှာဆိုရင်တော့ကျွန်တော်တို့ဆေးုံဆိုတာအတိအတိုင်းဗျာအားလုံးဆေးကုပ်ပြီးတဲ့နေရဘာလို့လိုအပ်တယ်ဆိုတာတော့သိတာပေါ့ဗျာအဲ့တော့အဲ့လိုအခြေအနေတွေရှိပါတယ်ဈာမကတမိုင်းကဒူးတယ်ကြီးတယ်ဗျဒူးတယ်ကြီးပါတယ်အားလုံးကျေးဇူးတင်ပါဗျာ